င်္ဂလာပါဒါကတော့ကျွန်တော်တို့ကွန်မင်း TV ပြင်ဆိုင်မှာဒီနေ့ပြုပြင်သွားတဲ့အလုံးတွေတဲကတချို့တစ်ပွဲပေါ့ဒါဆိုလို့ရှိရင်65လက်မဒီကဒါဆိုလို့ရှိရင်ကျွန်တော်တို့65လက်မကို LED လဲတာဒါကကျွန်တော်တို့ Samsung 55 TU 9000ဒါကျွန်တော်တို့မှန်ပြင်ပေးထားတဲ့အလုံးဒါကမှန်ပြင်တာဒီဘက်က LED လဲတာဒီဘက်ကကျတော့ကျွန်တော်တို့ဒါကမှန်အစ်စ်လဲတာ Samsung ပဲSamsung ကိုဒါမှန်အစ်စ်လဲထားတာဒါက LG ကျွန်တော်တို့မှန်ပြုပြင်ပေးထားတဲ့အပိုင်းလေးဒါက Toshiba လည်းမှန်ပြုပြင်ပေးထားတာဒါပေမဲ့ဒါကျတော့ဒီလိုအစင်ပပလေးကြံနေကြဒါပေမဲ့အနောက်ရှက်မဖြစ်တဲ့အတွက်ဒီတိုင်းလေးကြည့်လို့ရတယ်ကျွန်တော်ဒီဘက်မှာဆိုလို့ရှိရင်ဒါက Sony ကကျတော့လည်းဒါမှန်ပြင်ပေးထားတဲ့အနောက် Sony မှန်ပြင်တာလေဒါလည်းမှန်ပြင်တာ Sony ဒါနှလုံးမှန်ပြင်တာမီကကြတော့မီကဘာလုပ်တာလဲဒါ LED လဲထားလားဟုတ်ဒါမီက LED လဲထားတာအဲ့တော့ကျွန်တော်တို့ဒီမှာဒါဒီနေ့ညနေပိုင်းတစ်ဖြတ်ပေါ့အခုလိုပဲမိတ်ဆွေတို့အိမ်က TV တွေကပြုပြင်ခြင်းတယ်ဆိုလို့ရှိရင်ကျွန်တော်တို့ရှိမှာမှန်ကိုလဲမယ်ဆိုရင်မလဲခင်မှာအရင်ဦးဆုံးကျွန်တော်တို့ပြင်လို့ရတဲ့အတိုင်းတာကြီးကိုကျွန်တော်တို့မှန်ပြင်ပေးပါတယ်ဒီအလုံးလေးတွေကတော့ဒါကျွန်တော်ရောင်းတဲ့အလုံးလေးပါ19လက်မတော့ကုန်သွားပြီ22လက်မပဲကျန်တော့တယ်အဲ့တော့လိုအပ်တဲ့မိတ်ဆွေတွေကျွန်တော်ဖုန်းနံပါတ်ကိုဆက်သွယ်စုံစမ်းပြီးတော့ TV ပြင်ကျင်တာပဲဖြစ်ဖြစ်ဝယ်ကျင်တာပဲဖြစ်ဖြစ် TV နဲ့ပတ်သက်လာရင်ကျွန်တော်တို့ကွန်မင်း LCD LED service ကိုတတိယလိုက်ပါခင်ဗျာအားလုံးကျေးဇူးတင်ပါတယ်ဗျ